ဒီကမှာတော့ကျွန်တော်တို့ဒီ pin box ထိုးတဲ့ pin ထိုးတဲ့ပုံစံလေးတွေကိုတွားရအောင်ပေါ့နော်ဆိုတော့ကျွန်တော်တို့မှာဒီဟာလေးပေါ့နော်ဒီအဝတ်စာလေးကိုကျွန်တော်တို့ကရွေးပြီးသွားပြီဆိုရင်တော့အလံတွေပါလောက်မယ်ဆိုရင်တော့မဟုတ် like ကာတွေပဲဖြစ်ဖြစ်တစ်ခုပေါ့နော်ဆိုတော့ဒီ like ကာတွေပဲ object ပဲဖြစ်ဖြစ်အဲ့ object တွေကိုကျွန်တော်တို့ကဒီ simulation လုပ်လိုက်လို့ရှိရင်အောက်ကိုကျသွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအောက်မကျအောင်ကျွန်တော်တို့ကပင်တွေထိုးထားလို့ရတယ်ပေါ့နော်ဆိုတော့ဘယ်လိုထိုးမလဲကြည့်ရအောင်လွယ်ပါတယ်ဆိုတော့ကျွန်တော်တို့ဒီပုံမှာရှိတယ်ဒီ move ရဲ့ဘေးနားလေးမှာပေါ့နော်ဒါကကျွန်တော်အနေနဲ့ဒီ version 6ပေါ့နော်ဒါကversion 6marvelous designer 10ပေါ့နော်10ကိုသုံးနေတာပါဆိုတော့တခြားနေရာမှာဆိုရင်တော့ပြောင်းလဲနိုင်ခြေရှိတယ်ပေါ့နော်သူတို့ကlayoutတွေအများပြောင်းနေတာဆိုတော့အမျိုးမျိုးဖြစ်နိုင်ပါတယ်ဆိုတော့ဒီမှာ4ခုပေါ့နော်ဒီမှာbrush 5ခုရှိရပေါ့နော်3ခုရ5ခုရှိတယ်ပေါ့နော်ဆိုတော့သူတို့ကဘာတွေလဲဆိုတော့ပထမအဆုံး brush ပေါ့နော်brush ကတော့ဒီမှာ strand ရှိတယ် size ရှိတယ် focal ပေါ့နော်များသောအားဖြင့်အဲ့လိုမျိုးတော့လုပ်เสียမှာမလိုပါဘူးနော်ဆိုတော့sorry ဒီအပေါ်ဆုံးဟာပါတော့အပေါ်ဆုံးဟာကသူက selected နော် selected လို့နော်ဒီ box ဆိုရင်လည်းဒီမှာသူက selected mesh ဆိုပြီးတော့သူကပြရတယ်ပေါ့နော်ဒီအစိမ်းရောင်နဲ့ဟာပေါ့နော်များသောအားဖြင့်အစိမ်းရောင် sorry ကျွန်တော်ကြည့်ရမှာလားဆိုတော့ဒီလိုမျိုးဟာပေါ့နော်သူကဒီ selected ပြောထားတယ်ဆိုရင်သူကတကယ်ထိုးတာမဟုတ်ဘူးပေါ့နော်ဒီမှာတကယ်ထိုးတာကဒီ pin ဆိုပြီးတော့ပြတာပေါ့နော်ဆိုတော့ pin ထိုးကြည့်လိုက်မယ်အပေါ်နေရာလေးကိုတို့ကျွန်တော် pin ထိုးလိုက်နောက်ပြီးတော့ space bar ခေါက်လိုက်တယ်ဆိုရင်သူကအပေါ်နေရာမှာမြင်းဖြစ်နေတယ်ပေါ့နော်ဒါကတခုဆိုတော့ဖြတ်ချင်လို့ရှိရင်ခုန select ကိုဝင်ပြီးတော့ right click ထောက်ရတယ်နော်ဆိုတော့ select ကိုဝင်ပြီးတော့ right click delete all pin လုပ်လို့ရတယ် select ပဲတကယ်လို့ကျွန်တော်တို့ကနှစ်ခုလောက်ထားတယ်ပေါ့နော်ဒီနေရာမှာနှစ်ခါပေါ့နော်ဒီနှစ်ခါလောက်ထားမိခဲ့တယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ရွေးလိုက်တဲ့အချိန်မှာသူကတစ်ခုလေးလုံးမှာလားနှစ်ပေါ့အကုန်လုံးလုံးမှာနော်active ဒီ active လည်းလုပ်လို့ရတယ်ဒီ active ဆိုရင်သူကအလုံးမလုံးခဏအလုံးမလုံးဆိုတော့ပြန်ပြီးတော့ကျွန်တော်တို့က active ပြန်လုပ်လိုက်တဲ့အချိန်မှာသူကပြန်ပြီးတော့မြင်ပြန်လောက်ဆိုတော့ဒီ space bar ပေါ့နော်ဒီ simulation လုပ်ကြည့်ပါရအောင်ဆိုတော့ဒီ delete ဆိုရင်လည်း delete select ဆိုရင်တစ်ခုလေးပဲပြတ်တော့နောက်တစ်ခုကပြန်မှာမဟုတ်ဘူး okay delete all မှာဒါလည်းအကုန်လုံးပြတ်တာပေါ့နော်ဆိုတော့ရှိပါတယ်လာဆိုတော့တည်တဲ့အတိုင်းပဲဒီမျိုးမှတ်လို့ရတယ်ပေါ့နော်ဒီအတိုင်းပဲမှတ်လိုက်တာဆိုတော့ဒီလိုမျိုးမှတ်လို့ရပါတယ်လာဆိုတော့ဒီဟာလေးတွေရှိရပေါ့နော်နောက်တစ်ခုကျွန်တော်သုံးနေရ tools တစ်ခုရှိရပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီပေါ့နော်ဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ space bar နဲ့ကျွန်တော်ဆွဲချလိုက်အဲ့ဒီအချိန်ကြီးမှာကျွန်တော်တို့ကဒီပင်ထိုးလို့ရတယ်ပေါ့နော်ပင်ထိုးရဲဆိုတော့ထိုးလဲဆိုတော့ W ဖိထားလိုက်ပေါ့နော် sorry ပင်တစ်ခုယူလိုက်မယ်ပင် box တွေကsorry ဒီမှာဒီ mode ပေါ့နော်ဒီ transform mode ပေါ့နော်သူရဲ့ဒီ move ပုံစံလေးပေါ့နော်ဆိုတော့အဲ့ဒါလေးကို W ကိုဖိထားတယ် W ကိုဖိပြီးတော့ click ကိုဆွဲတင်လိုက်တော့သူကအဲ့လိုမျိုးဖြစ်သွားတာပေါ့နော်ဒီ select ဆိုတော့ဒီလိုမျိုးကကျွန်တော်အနေနဲ့ပို့ပြီးတော့အသုံးများတယ်ပေါ့နော်ဆိုတော့အဲ့trick လေးကိုသိစေချင်ပါတယ်ဒါ W ဖိပြီးတော့ဒီလိုမျိုးကျွန်တော်တို့ကတင်ထားလို့ရတယ်ပေါ့နော်ဒီလေးလောက်ထားဆိုတော့ကိုကြိုက်နှစ်သက်တယ်လို့လောက်ထားလိုက်တာပါโอเคဒါဆိုရင်ကျွန်တော်တို့ဒီအလံတစ်ခုလောက်တိစောက်ကြည့်ရအောင်နော်ဆိုတော့ file နဲ့ပါပေါ့နော် new အရင်ဆုံးပါပြီးသွားရင်အသစ်ထည့်မယ်ပေါ့နော် import ကျွန်တော်ဒီ file လေးကိုလည်းပေးထားပါဆိုတော့ fx နဲ့ထည့်မယ် desktop ပေါ်မှာ flight ဆိုပြီးတော့ကျွန်တော်ပို့ထားတယ်ပေါ့နော်ဆိုတော့ရတယ်ကျွန်တော်အနေနဲ့ inches နဲ့ဆွဲထားတာဖြစ်တဲ့အတွက်ကြောင့် inches ကိုပေးထားမယ်ပေါ့နော်ညနာတော့ဘာမှလုပ်စရာမလိုပါဘူးပေးနေတယ်ပါဆိုတော့ဒီဟာလေးဆွဲထားတယ်ပေါ့နော်ဒီဟာလေးကိုကျွန်တော်ဒီပေါ်တင်လိုက်မယ်ဆိုတော့ဒီ YouTube ရဲ့ description မှာဒီ file လေးကိုပေးထားပါမယ်
ဆိုတော့ကျွန်တော်တို့ဒီဟာလေးကိုဆွဲမယ်ပေါ့နော်ဆွဲပြီးတော့ရွှေ့လိုက်မယ်ဆိုတော့ဒီထပ်ပြီးတော့လိုချင်သေးတယ်ဆိုရင်ထပ်ပြီးတော့ဒီ transform 2ပေါ့နော်ဒီ transform 2လေးနဲ့ကျွန်တော်နည်းနည်းလေးဆွဲတင်လိုက်ပေါ့နော်โอเคဆိုတော့ရပြီဒီနေရာမှာကျွန်တော်တို့က ဒီsetထားခြင်းပေါ့နော်setထားခြင်းနေဆိုရင်ဒီမှာရွှေ့နေတယ် right click gizmo local coordinate ဆိုတော့ဒီနေရာလေးကိုရွှေ့လိုက်မယ်โอเคကျွန်တော်တို့ဒီမှာရပြီပေါ့နော်ဒါလေးရပြီဆိုတော့ဒီနေရာလေးတွေကိုကျွန်တော်ကပင်ထိုးလိုက်မယ်ပေါ့နော်ဆိုတော့နည်းနည်းလေးဆောင်းလိုက်မယ်နည်းဆိုမှနည်းနည်းလေးပေါ့နော်ဆောင်းပြီးတော့ပင်လေးထိုးလိုက်မယ်ပေါ့နော်ပင်မထိုးခင်မှာ4000လိုချင်တဲ့အတွက်ကြောင့် rematch ကိုနှိပ်လိုက်rematch ကဒီမှာနော်ကျွန်တော်ရှေ့ကပြောပြသွားပြီပေါ့နော်ဆိုတော့ကျွန်တော်ဒီနေရာလေးတွေကိုထိုးချင်တယ်ပေါ့နော်နည်းနည်းလေးနောက်ဆောင်လိုက်ရပြီဒီနေရာလေးတွေထိုးချင်တယ်ဆိုတော့pin box ကိုတွားမယ်ဒီနေရာလေးကို 3D ရရင်ထိုးလိုက်လို့ရတယ်ဒီမှာလည်းလိုပဲဒီလောက်ယူလိုက်ပေါ့နော်ညာโอเคဒါဆိုရင်တော့ရပါပြီတော့ကျွန်တော်ချက်ကြည့်လိုက်မယ်ဆိုရင်နော်โอเคတော့ဒီမှာလန်ကတော့ရပြီပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ကဒီအလန်တွေပါတယ်ဆိုရင်တော့မျိုးမလာဘူးပေါ့နော်လေးပါလေးနည်းနည်းတိုက်လိုက်မှလှမှာဆိုတော့ဒီမှာဒီတိုက်ပြပါမယ်ဆိုတော့ဒီတိုက်ပါမယ် environment ထဲမှာ show winds controller ဆိုတာရှိရဲ့အဲ့လေးဖွင့်လိုက်ပါဒီကနေ select မှတ်ပြီးတော့ active on off လုပ်လို့ရပါတယ်ဒီမှာ active on လုပ်လိုက်ပါပြီးသွားရင် space bar ဒါဆိုရင်တော့တော်တော်ကြီးကိုအဆင်ပြေပါပြီဒီမှာ1000ပဲရှိပါတယ်ဆိုတော့3000လောက်တင်ကြည့်လိုက်ပါဆိုတော့tablet ကို2လောက်ပဲထားလိုက်နော်tablet 0တော့အရင်တိုက်နေတယ်ပါနော်1000ဆိုတော့တစ်ခါလေးကြားလို့ရှိရင်တော့ကိုတို့ဒီအဝတ်စတွေရဲ့ဒီ physics သဘောတရားတွေပါတယ်ပေါ့နော်အဲ့တော့အဝတ်စလေးကိုနည်းနည်းပြင်ကြည့်လိုက်မယ်ဟိုးပြင်ကြည့်လိုက်မယ်โอเคအဆင်ပြေသွားပါပြီနော်ဒါဟိုးပြင်လိုက်တော့တော်တော်လေးကိုအဆင်ပြေသွားပြီဆိုတော့ဒီမှာ3000လောက်ပြန်တင်တော့ရတယ်โอเคရပါပြီဆိုတော့ကျွန်တော်တို့ဒီနေ့သင်ခန်းစာတော့လက်ကူပဲလုပ်လို့ရတယ်အလံကိုပဲလွယ်လွယ်ကိုလုပ်လို့ရတယ်ပင်ထိုးတဲ့ဟာလေးကိုသိမယ်လို့ထင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာတွေ့တာပေါ့ bye bye